ီမှာသားရဲမော်ပရီးမီးယားမူရိုးနှုတ်ရည်ရင်ဖိုင်ဘာပရိုတင်းကာဗိုဟိုက်ဒရိတ်ဗီတာမင်နဲ့တတ်တုတ်တ်များစွာပါဝင်သည့်အတွက်သင်လိုအပ်တဲ့အင်အားများကိုထပ်ပံ့ပေးနိုင်ပါတယ်။သင့်ချိန်မှတ်ချက်တွေအတွက်အားပြေးလိုက်ပါပရီးမီးယားမူရိုးနှုတ်ရည်နဲ့ပရီးမီးယားချောကလက်မူရိုးနှုတ်ရည်စက်တင်ဘာ18ရက်နေ့မှာကြာရောက်တဲ့2018ခုနှစ်ကမ္ဘာဝါနေခန္ဓာကိုယ်ရန်ကုန်တက္ကသိုလ်စင်ရတုခမ်းမမှာကျင်းပခဲ့ပါတယ်။ဒီခန္ဓာကိုယ်တော့မြန်မာနိုင်ငံကျိန်းတဲ့ဝါလုပ်ငန်းရှင်များအသင်း WWE, Rico FTC, The Center for People and Forest နဲ့ UKAID ကပူးပေါင်းကျင်းပခဲ့တာပါ။ဒီပွဲဟာမြန်မာနိုင်ငံကျိန်းတဲ့ဝါလုပ်ငန်းရှင်များအသင်းအနေနဲ့တတိယကျင်းမြောက်ပြုလုပ်တာလည်းဖြစ်ပါတယ်။ဒီကောဝါအခြေခံအဲ့ဒီတရားစာတော့ဖော်ပြခဲ့တယ်တရုတ်ပြည်လို့အိန္ဒိယနိုင်ငံလို့မှာဒီဝါလည်းအဲ့ဒီဥက္ကုကဏ္ဍတရားအနေနဲ့ကြည်ကြည်ပြန့်ပြန့်တော့လုံနေတော့ရှိပါတယ်ကျွန်တော်ဒီမှာကြတော့တတရားဆိုတော်ညာလဲအဲ့ဒီတောပြည့်တောညာတွေပြီးရင်တောထဲမှာသွားထုတ်ဖို့ကြတော့အဲ့ဒီ road access ရဲ့ infrastructure တွေကတလောင်းမပြည့်စုံသေးတော့ခုနတောထဲမှာအလကားရတယ်ဆိုပေမဲ့အပြင်ကျွန်တော်တို့စေယုံအလုံးယုံရှိတဲ့နေရာကိုတည်လာဖို့ဝလုံးတဲ့တာမှုကြီးနေတော့အဲ့ဒါကြောင့်မို့စိုက်ပြိုးဖို့ပဲပရိုမိုးလုပ်နေတာကမ္ဘာဝါနေခန္ဓာမှာဝါထွက်စားတောက်ကုန်တွေအသုံးဆောင်တွေတိဆောက်ရေးသုံးပစ္စည်းတွေနဲ့ဝါမျိုးတွေကိုခင်းချင်းပြသခဲ့တယ်လို့ဝါနဲ့သက်ဆိုင်တဲ့ဟောပြောပွဲတွေလည်းပါဝင်ခဲ့ပါတယ်မြန်မာနိုင်ငံမှာတက်တော်ပြုံးတိမှုနဲ့ရင်ဆိုင်လာရခြင်းဝါကိုတစ်အစားထိုးအဖြစ်အသုံးပြုဖို့ရည်ရွယ်ကြိုးစားနေကြတာမျိုးလည်းရှိနေကြပါတယ်ဝါကိုစနစ်တကျစိုက်ပြိုးထုတ်လုပ်ခြင်းနဲ့ကုပ္ပဝန်းကျင်တွတ်တက်အောင်ဆောင်ရွက်နိုင်မှုမျှော်လင့်တယ်လို့လည်းဦးတန်းစိုးကပြောခဲ့ပါတယ်။တွတ်တက်နေတော့ရှင်လည်းဆိုတော့ခုကတဘာဝတော့ရတယ်ပဲ။အဲဒီဝါကခုနကပြောသလိုတော့အရင်ခုတ်တာတွေတိမ့်တာတွေကနည်းနည်းနီးစနစ်မမှန်ကန်တဲ့အတွက်ကြောင့်တော့ပြည့်တော်ညနေရများလာတော့ကိုကုနဲ့နီးရမှာဟိုပါဗောလေကိုရက်ရွာနဲ့နီးရပါပဲအဲ့တော့စနစ်တကျနဲ့ရိုးထောင်နဲ့ကိုရဲ့ရက်ရွာပတ်ဝန်းကျင်တော့ပစုံတစ်ခုတိုးတက်အောင်တော့အထောက်အပံ့ပေးနိုင်မယ်အဲ့ဒီဝါကန်တော့အထောက်အပံ့ပေးနိုင်မယ်လို့တော့မျှော်လင့်ပါ